မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေထိုက်ရိုက်တိဆက်ပေးနေပါပြီကျွန်တော်ပေါင်းစည်းရပါဗရိကန်ပြောင်စုမှာလူမဲတူရဲဖမ်းစစ်ပါသေဆုံးခဲ့ရတာကိုမချေနှက်ကြတဲ့စစ်နှပြပွဲတွေဖြစ်နေရမှာစစ်နှပြသူတွေနဲ့ရဲတွေကြားထိတ်တိုက်တွေ့တာတွေဖြစ်ခဲ့ပြီးရဲတွေကမျက်ရည်ကိုဘုံးတွေသုံးပြီးလူစုခဲတာတွေလုပ်ခဲ့ပါတယ်ဝါနေကန်ချူပါကိုရိုနာဗိုင်းရပ်စ်ကြောင့်ပိတ်ထားခဲ့ရတဲ့ကျောင်းတွေကိုပြန်ဖွင့်လာကြပါပြီ။ Netherlands ဗိုင်းရပ်စ်လုံကာလပြန်ဖွင့်တဲ့ကျောင်းတစ်ကျောင်းမှာဘာအပြောင်းလဲတွေရှိခဲ့ပါသလဲ။ကိုရိုနာဗိုင်းရပ်စ်ကြောင့်ချမှတ်ထားတဲ့ social distancing လူချင်းချင်းခတ်ကင်းကင်းနေရေးစည်းကမ်းတွေနဲ့လိုက်ရောညီတွေဖြစ်အောင်အသုံးပြုဖို့တီထွင်ထားတဲ့ပစ္စည်းတွေအကြောင်းကိုပါရှုစားပါပါခင်ဗျာ။မြန်မာနိုင်ငံမှာကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့ဒီည၈နာရီထုတ်ပြန်ချက်အရ COVID-19 ရောဂါတခွဲအတည်ပြုလူနာသစ်မတွေ့ရှိရဘူးလို့သိရပါတယ်။ဒီနေ့အထိမြန်မာနိုင်ငံမှာ COVID-19 လူနာ228ယောက်တွေ့ခဲ့ရပြီးလူနာဟောင်းတွေထဲက2ချိန်ဆက်ရောဂါပိုးမတွေ့တော့တဲ့သူ138ယောက်ရှိပြီးသေဆုံးခဲ့ရသူကတော့6ယောက်ရှိပါတယ်။မြန်မာနိုင်ငံတချို့မှာတော့ကိုရိုနာဗိုင်းရပ်စ်ကြောင့်ချမှတ်ထားတဲ့ပိတ်ပင်မှုတွေကိုတစစနဲ့ရုပ်သိမ်းပေးလာနေပြီဖြစ်ပါတယ်။ဒါပေမဲ့လည်းတစ်ဖက်မှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူဦးရေကလည်းမြင့်တက်လာနေပါဗျ။ခုကမ္ဘာတစ်ဝန်းကကူးစက်ခံရတဲ့အခြေအနေတွေကိုကြည့်အောင်ပါ။ကမ္ဘာတစ်ဝန်းလုံးမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူပေါင်း 6.1 သန်းရှိလာပြီဖြစ်ပါတယ်။သေဆုံးသူဦးရေကတော့3,900ကျော်လာခဲ့ပါပြီ။အမေရိကန်ပြည်သူဟာဆိုရင်ကမ္ဘာမှာကူးစက်ခံရသူဦးရေအများဆုံးဖြစ်ပြီး 1.8 သန်းရှိခဲ့ပြီဖြစ်ပါတယ်။ဒါပေမဲ့ကမ္ဘာတစ်ဝန်းမှာပိတ်ပင်တားဆီးမှုတွေကိုနည်းနည်းချင်းစီလျှော့ပေးလာနေရမှာအင်္ဂလန်မှာဆိုရင်လည်းလော့ကဒေါင်းစည်းကမ်းတွေကိုလျှော့ချပေးလာနေပါတယ်။တချို့မူလာတန်းကျောင်းတွေကိုပြန်ဖွင့်နေကြပြီဖြစ်ပြီးသတင်းဆက်ပတ်လောက်အိမ်မှာနေရင်သင်ကြားနေခဲ့ရတဲ့ကလေးတွေလည်းကျောင်းပြန်တက်နိုင်ပြီဖြစ်ပါတယ်။ကျောင်းချိန်အပြောင်းလဲတချို့တော့ရှိလာမှာဖြစ်သလိုကျောင်းသူကျောင်းသားကလေးတွေအနေနဲ့15ယောက်တက်ပို့ပြီးဆုလို့တော့မရပါဘူး။ဒါပေမဲ့တချို့ကတော့အခုလိုကျောင်းတွေပြန်ဖွင့်နေတာကစောလုံးနေတယ်ဆိုပြီးပြောပါတယ်။အိန္ဒိယနိုင်ငံမှာတော့အစိုးရကဈေးဆိုင်တွေအလှပြင်ဆိုင်တွေနဲ့စပေးညှက်ဆိုင်တွေအကုန်ပြန်ဖွင့်ဖို့ခွင့်ပြုလိုက်ပါပြီ။နောက်ပြီး၃ဘိန်းနဲ့တခြားရှင်တွေ၃ဘိန်းခီးသွားလာခွင့်တွေကိုလည်းပြန်လည်ခွင့်ပြုလိုက်ပြီဖြစ်ပါတယ်။ဒါပေမဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကိုထိန်းချုပ်နိုင်ဖို့အတွက်အာဏာပိုင်တွေကဒေလီမြို့တော်အဝင်ထွက်တွေကိုသတင်းတပတ်ကြာဆက်ပြီးပိတ်ထားအောင်မှာဖြစ်ပါတယ်။ဒီနေ့ကစပြီးယထာခီးစဉ်တွေလည်းတိုးချက်ပြေးဆွဲပြီးဖြစ်ပြီးစင်းရီ200ထပ်တိုးပေးထားပါတယ်။ဖိလစ်ပိုင်ကမနီလာမြို့တော်မှာလည်းထောင်ပေါင်းများစွာသောလုပ်သားတွေလုပ်ငန်းခွင်ပြန်ဝင်ကြပြီဖြစ်ပါတယ်။မနီလာဟာကမ္ဘာပေါ်မှာအတင်းကျပ်ဆုံးစီးကပ်တွေချမှတ်ထားခဲ့တဲ့မြို့တစ်မြို့လည်းဖြစ်ပါတယ်။အခုလည်းလူချင်းချင်းပူပူကပ်ကပ်မရှိကြစေဖို့အတွက်ဘတ်စကားတွေနဲ့ရထားတွေကိုအကအသတ်နဲ့သာသယ်ဆောင်ခွင့်ပြုရာကြောင့်လူရခီးစက်ဖို့တန်းစီစောင့်ဆိုင်နေကြရပါတယ်။စီးပွားရေးလုပ်ငန်းတွေနဲ့ဆိုင်တွေလည်းပြန်ဖွင့်ပြီဖြစ်သလိုကျောင်းတွေခီးသွားတွေလည်းအောက်လည်းပတ်တဲ့နေရာတွေနဲ့အထက်မှာဝင်ပြီးစားတောက်ရတဲ့စားတောက်ဆိုင်တွေကိုတော့ဆက်ပိတ်ထားဆဲဖြစ်ပါတယ်။တောင်အာဖရိကနိုင်ငံမှာတော့2လလောက်အတွင်းမှာပထမဆုံးအကြိမ်အရက်ရောင်းချမှုအပေါ်ချမှတ်ထားတဲ့ကန့်သတ်ချက်တွေလျှော့ချပေးလိုက်လို့အရက်ဆိုင်တွေရှိမှာလူတန်းရှည်ကြီးတွေဖြစ်နေပါတယ်။တချို့တွေဆိုရင်တညာလုံးစောင့်နေခဲ့ကြတယ်လို့ဆိုပါတယ်။တောင်အာဖရိကမှာအရက်ကိုအခြေခံပြီးဖြစ်ရတဲ့ပြဿနာတော်တော်များတာကြောင့်ရဲစခန်းတွေနဲ့ဆေးရုံတွေမှာကိုရိုနာဗိုင်းရပ်စ်အရေးကိုကင်တွယ်ဆောင်ရွက်မှုတွေပိုလုံနိုင်ဖို့အရက်ရောင်းချမှုတွေကိုပိတ်ပင်ထားခဲ့တာဖြစ်ပါတယ်။တောင်အာဖရိကမှာကူးစက်ခါတဲ့နှုန်းကတော့မြင့်တက်လာနေဆဲဖြစ်ပါတယ်။အမေရိကန်ပြည်သူမှာတော့ရဲကဖမ်းဆီးစစ်မှာသေဆုံးခဲ့ရတဲ့အမေရိကန်လူမဲအမျိုးသား George Floyd သေဆုံးခဲ့ရမှုကိုမချေနှက်လို့မြို့ကြီး85မြို့ကျော်မှာစစ်နာပြမှုတွေဖြစ်နေပါတယ်။ New York, Chicago, Atlanta, Philadelphia နဲ့ Los Angeles မြို့ကြီးတွေမှာ curfew အမိန့်တွေထုတ်ထားတဲ့ကြားကပဲလူရံမှုတွေနဲ့မိရှုမှုတွေဖြစ်ခဲ့သလိုရဲတွေနဲ့စစ်နှပြသူတွေအကြမ်းမှာလည်းထိတ်တိုက်တွေ့တာတွေဖြစ်ခဲ့ပါတယ်။အမေရိကန်ပြည်သူရဲ့ပြင်ပမှာလည်းစစ်နှပြပွဲတွေရှိခဲ့ပါတယ်။လန်ဒန်မြို့က Trafalgar ရင်ပြင်နဲ့အမေရိကန်တန်ယုံအပြင်ဘက်တွေမှာ George Floyd တဲ့တရားဥပဒေအတိုင်းဖြစ်ပါစေ၊တရားမျှတမှုရပါစေဆိုတဲ့ကပ်ပြားတွေကင်ဆောင်ထားတဲ့လူထောင်နဲ့ချီပြီးစစ်နှပြခဲ့ပါတယ်။ UK က Manchester နဲ့ Cardiff မြို့တွေမှာလည်းစစ်နှပြပွဲတွေဖြစ်ခဲ့ပါတယ်။ကဂျာမနီကဘလင်းမြို့တော်မှာရှိတဲ့အမေရိကန်သံယုံရှိမလဲဆန္ဒပြပွဲတွေဖြစ်ခဲ့ပါတယ်။ကိုသိမြတ်ကဆက်ပြီးပြောပြဦးပါပါ။အမေရိကန်ဟာအန္တရာယ်နှခမ်းပေါ်ရောက်နေပါတယ်။ဒေါသထွက်နေတဲ့လူအများပြားဟာအိမ်ပြူတော်အပြင်ဘက်မှာစုဝေးနေကြပါတယ်။ဆ
ကျွန်တော်ပြောမလို့အထွတ်ထိပ်ရောက်နေတဲ့တောက်ကြနေတော်ကဆိုရင်သမ္မတထရမ့်ကိုတောင်းလုံခြုံရေးအတွက်မြေအောက်ခံတဲ့ပို့ထားပါမယ်။ သမ္မတထရမ့်ရဲ့ပြိုင်ဘက်သမ္မတလောင်းဖြစ်လာပွဲရှိတဲ့ဂျိုးဘိုင်တန်ကတော့သူ့ဘုံကိုတွတ်တမ်းမှတင်ပြီးဆန္ဒပြသူတွေရဲ့အတန်းကိုနားထောင်မှမယ်ပြုပြင်ပြောင်းလဲမှုတွေကိုကြီးလှုပ်ဆောင်ပေးပါမယ်လို့ဂရီပေးခဲ့ပါတယ်။လူအများပြားဟာငြင်းငြင်းချမ်းချမ်းဆန္ဒပြနေကြပါတယ်။ပြဿနာဆက်တင်ခဲ့ရမင်းနီယာပိုလစ်မှာပြီးခဲ့တဲ့အပတ်အတွင်းကဆိုရင်ဆန္ဒပြသူတွေနဲ့လုံခြုံရေးလ
This is a talking stick. Use a talking stick. Minneapolis Lambert Niyama, Lume Amuda George White Ka, Ohi Akunyi Down Nere Eche Ha, American Tamai Ma Aje Baare Eche Ni Chien Phe Baare. Mr. Flight Ye Zabu Go Dune Phin Dien Tha Ghe Du, Lubyu Ye Ya Shi Go, Not Bat Hama Te Ayong Thuk Sisi Bo Shi Baare. Ye Ya Shi Derek Chopin Go, Luda Mu Lude Muri Ne Te Ya Swe So Thara Ba. Eri Amu Ma Adu Pa Wan Patta Khe Du, Da Cha Ye Ya Shi Tonyo Ka Ro Lum Yau Ne Zhe Ba, Turu Go Phan Bo Tang So Ne Ja Baare. Tamra Trump Ka Ro, Aku Utigyo Ma Pa Wan Dure Go, Pi Ruen Chan Phe Tamar Ye Lo Kho So Bi, La Wazun Anarchist Osure Ye Le Che Lo So Baare. အသားရောင်ခွဲခြားမှုကိုတိုက်ပွဲဝင်နေကြသူတချို့ထဲမှာအကြံပန်းဆောင်ရွက်ချက်တွေမလုပ်ရင်သူတို့အတန်းကိုဘသူကမှဂရုမစိုက်ကြဘူးလို့ယုံကြည်ကြသူတွေလည်းရှိပါတယ်။အကြံပန်းလှုပ်ဆောင်ချက်တွေထိမနိုင်သိမရဖြစ်ခဲ့တဲ့အမျိုးတချို့မှာအမျိုးသားလုံခြုံရေးတပ်ဖွဲ့တွေနေရာယူထားဖို့သမ္မတထရမ့်ကပြောဆိုခဲ့ပါတယ်။အခုလိုတိုင်းတာကြီးမာတဲ့မငြိမ်မသက်မှုမျိုးအတွက်သမ္မတကတိုင်းပြည်ကိုမိန်ကွန်
ဆက်ရှုစားရအောင်ပါ။ဗြိတိန်နိုင်ငံရေးကြားရေးဝန်ကြီးဟောင်း9ယောက်ကဝန်ကြီးချုပ် Boris Johnson ကိုတရုတ်နဲ့ဟောင်ကောင်အရေးမှာတုံ့ပြန်ဆောင်ရွက်ဖို့ကမ္ဘာညွှန်ပေါင်းအဖွဲ့တစ်ခုဖွဲ့စည်းဖို့အတွက်တောင်းဆိုလိုက်ပါတယ်။ဟောင်ကောင်မှာတရုတ်ကမျိုးသားလုံခြုံရေးဥပဒေသစ်ကိုပြဋ္ဌာန်းဖို့လုပ်နေတာဖြစ်ပြီးအဲဒါကိုဟောင်ကောင်ဒေသခံတွေကစန့်ကျင်တဲ့ဆန္ဒပြပွဲတွေဖြစ်နေတာပါ။ဒါနဲ့ပတ်သက်လို့ဝန်ကြီးဟောင်းတွေကဒါဟာဗြိတိန်ကလွန်ခဲ့တဲ့နှစ်20ကျော်ကဟောင်ကောင်ကိုတရုတ်လက်ကိုပြန်လွှဲပေးစဉ်ကရယူထားခဲ့တဲ့သဘောတူညီချက်တွေကိုချိုးဖောက်ရာရောက်တဲ့အကြောင်းပြောကြပါမယ်။အီရန်မှာပြီးခဲ့တဲ့24နာရီအတွင်းမှာနှစ်လထွင်းကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူအများဆုံးကိုတွေ့ခဲ့ရပါတယ်။ဗိုင်းရပ်စ်ကူးစက်ခံရသူ3000တွေ့ခဲ့ရတာဖြစ်ပါတယ်။အီရန်ဟာအရှေ့အလယ်ပိုင်းဒေသမှာဗိုင်းရပ်စ်ကူးစက်ခံရမှုအဆိုးဆုံးနိုင်ငံတစ်ခုဖြစ်ပြီးကူးစက်ခံရသူပေါင်း35000ရှိပါတယ်။ဒါပေမဲ့မကြသေးခင်သတင်းပတ်တွေအသင်းတွင်းကစပြီးတစစနဲ့တင်းကျပ်မှုတွေကိုပြန်ဖွင့်ပေးလာခဲ့ပါတယ်။ Australia မှာတော့ဒီနေ့ကစလို့ coronavirus ကြောင့်ချမှတ်ထားတဲ့ပိတ်ပင်မှုတွေကိုစပြီးလျှော့ပေးပါပြီ။ဒါပေမဲ့ဒေသအလိုက်ကွာခြားမှုတော့ရှိပါပါ။လူနေထူထပ်တဲ့ New South Wales လိုပြည်နယ်မှာလည်း coffee ဆိုင်တွေ၊စားသောက်ဆိုင်တွေနဲ့ဘာသာရေးဆိုင်ရာဝတ်ပြုရာနေရာတွေအပြင်ပြတ်တက်တွေကိုပါပြန်ဖွင့်ဖို့ခွင့်ပြုလိုက်ပါပြီ။ဒါပေမဲ့လူရေအတွက်ကန့်သတ်ချက်တွေရှိပြီးတဦးနဲ့တဦးခက်ခွာခွာပဲနေရာဥပါဖြစ်ပါတယ်။နောက်ပြည်နယ်အတွင်းမှာခီးသွွာလာခွင့်ကိုလည်းခွင့်ပြုလိုက်ပါပြီ။ကမ္ဘာနိုင်ငံတချို့မှာအစိုးရတွေကကိုရိုနာဗိုင်းရပ်စ်ကြောင့်ချမှတ်ထားတဲ့ဖိတ်ပင်မှုတွေကိုစတင်လျှော့ပေးလာပြီဖြစ်လို့တချို့နိုင်ငံတွေမှာအကြောင်းတွေတောင်ပြန်ဖွင့်နေပါပြီ။ဒါပေမဲ့အခုလိုကလေးတွေကိုအကြောင်းပြန်တက်ခွင့်ပြုလိုက်ရာကနေကူးစက်မှုအသစ်တွေထပ်တိုးလာနိုင်တယ်ဆိုပြီးစိုးရိမ်မှုတွေလည်းရှိပါတယ်။Netherlands ဆိုင်ကမှာဆိုရင်မေလ17ရက်ကလေးကမူလာဒန်းကလေးတွေကြောက်ပြန်တက်နေကြပါပြီ BBC ကသူတို့စီမှာကူးစက်မှုတွေအဆိုးဆုံးကြုံခဲ့ရတဲ့ဒေသမှာရှိတဲ့ကျောင်းတစ်ကျောင်းမှာဘာတွေအပြောင်းလဲတွေရှိနေသလဲဆိုတာကိုတွားရောက်လေ့လာသတင်းယူထားပါတယ်မိုက်ယောင်ကပြောပြပါပါသူတို့ဘာပုံတွေဆွဲနေကြပါလဲပြီးခဲ့တဲ့6လတုန်းကဆိုကြားတောင်မကြားဘူးတဲ့အရာပါဟောအခု6နှစ်အရွယ်လေးတွေကကိုရိုနာဗိုင်းရပ်စ်ရဲ့မော်လီကျူးပုံရေးဆွဲနေကြပါတယ်Und das jetzt kleine Bäschen. လူကိုဖြောင်းအောင်လုပ်တဲ့ bacteria ပါသူ့နာမည်ကကိုရိုနာလို့ဒီကလေးမလေးကပြောပါတယ်သတင်းတွေတဲကတငယ်ချင်းတွေနဲ့ဆရာတွေစီကတိထားတာပါတဲ့ Springboard မူလာရန်ကျောင်းကကျောင်းသားတွေဟာစီကန်းချက်၅ချက်နဲ့ကျောင်းတက်ရပါတယ်ကျောင်းထဲကိုဆရာနဲ့ကျောင်းသားပဲလာခွင့်ပြုတယ်အထဲဝင်တိုင်းလက်ဆေးရတယ်ဒီလိုလက်ဆေးတဲ့နေရာမျိုးဝင်းပေါက်တိုင်းမှာထားပေးပါတယ်
ပိုးပြန့်ပွားမှုနဲ့အောင်အကာအကွယ်တွေလုပ်ထားတယ်။တဒန်းနဲ့တဒန်းရက်ခွဲပြီးကြောင်းတက်တယ်။တချို့ကျောင်းတွေမှာစာသင်ခန်းတခန်းနဲ့တခန်းကူးတန်းသွားလာခွင့်မပေးဘူး။အသက်6နှစ်အထက်ကျောင်းသားတွေဟာဆရာနဲ့လေးပေဖွဲခွာနေရတယ်။ဒါဟာအသက်အန္တရာယ်ကာကွယ်နိုင်မဲ့သင်ခန်းစာတွေလို့မျှော်လင့်ထားကြပါတယ်။ကလေးတွေအတွက်ကဘာမှမထူးခြားသလိုပါပဲ။ဒါပေမဲ့နောက်ွယ်မှာMiss Daisy လို့ဆရာမျိုးတွေကအလုပ်လုပ်ပေးနေပါတယ် I think it's very important for the children that ကလေးတွေအတွက်အားလုံးပုံမှန်တိုင်းပဲလို့အတတ်နိုင်ဆုံးထင်နေကြဖို့အရေးကြီးပါတယ်ကျောင်းမှာအချိန်အသစ်ပုံစံတစ်တချို့ရှိလာပေမယ့်အရေးကြီးဆုံးကကလေးတွေပျော်ရွှင်ဖို့တပေါင်းတသက်ရှိဖို့ကလေးကကလေးလိုပဲဖြစ်နေဖို့ပါ get comforts and yeah they can be a child Netherlands မူလာရန်ကျောင်းတွေမှာဒီတစ်လအတွင်းအနည်းဆုံးဆရာပေါင်း69ယောက် COVID-19 ကူးစက်ခံထားရပါတယ်။ကူးစက်နှုန်းကိုလည်းစောင့်ကြည့်ထိန်းချုပ်နေသေးပါ။ So there's the hospital admissions, there's ICU admissions. The issue with these two measurements is that it's သူတို့ကိုဆေးရုံပြင်ပလူနာဌာနရေးပေါ်ကုသဌာနတွေမှာဆေးစစ်ပေးနေပါတယ်။ခက်တာကယောဂကူးစက်ပြီးမှသိရင်နောက်ကျနေပါပြီ။ဒါပေမဲ့အခုထိတော့ကြောင်းပြန့်ဖွင့်လို့ထိခိုက်ဆုံးရှုံးတာမျိုးမတွေ့ရသေးပါဘူးကျောင်းသားတိုင်းကျောင်းသားတိုင်းကကြောင်းပြန့်ဖွင့်တာပျော်တယ်လို့ပြောကြပါတယ်ကဗေးကာလတွင်မှပညာသင်ယူနိုင်တဲ့နည်းလမ်းကိုသူတို့စတင်ရှာဖွေနေကြတာဖြစ်ပါတယ်ကျမကြီးအောင်ပါရှင်ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကြောင့်လူတွေအကြမ်းမှာ social distancing ဆိုပြီးခက်ခွာခွာနေတာတွေလှုပ်လာရပါတယ်။အဲဒါကြောင့်လည်းလူတွေကဒီစည်းကမ်းတွေကိုဖော်ဆောင်နိုင်ဖို့အထောက်အကူဖြစ်မဲ့ပစ္စည်းတွေကိုတီထွင်ဖန်တီးလာပါတယ်။ဆိုတော့ဘလို့ပစ္စည်းတွေလဲဘလို့သုံးကြမလဲတကယ်ကောလက်တွေမှာသုံးလာနိုင်မလားရှုစားရအောင်ပါကျော်စရာပြောပြမှာပါ။အနာဂတ်မှာလူတွေခက်ခွာခွာပဲနေသွားကြရမယ်ဆိုရင်ဘလို့လုပ်မလဲဆိုတာအတွက်လူတော်တော်များများစဉ်းစားလာကြပါပြီ။ဒူးနဲ့တူဖက်လက်တကင်းနှုတ်ဆက်ဖို့ဖက်ခန်းစည်းတွေကအသုံးဝင်ပါပါ။ဒါဖြင့်ဟိုနာဒီနာသွားလမ်းထွက်ရင်ကောခက်ခွာခွာနေကြဖို့ဘယ်လိုလုပ်မလဲ။နယ်သာလန်ကဒီဇိုင်နာနှစ်ယောက်ကလေဆာနဲ့ထိုးပြတဲ့စနစ်တစ်ခုကိုဖန်တီးလိုက်ပါတယ်။လေဆာမီးတိုင်ကခေါင်းပေါ်ကနေဆက်ဝိုင်းပုံထိုးပေးပြီးလူတွေအနီးရောက်မလာဖို့သတိပေးနေမှာဖြစ်ပါတယ်။ဒီအမေရိကန်ကစူးတီထွန်လုပ်ငန်းရှင်တယောက်ကတော့ရေကူးအထောက်အကူပြုလေးတွေနဲ့ခက်ရိုးရိုးသတိပေးထားပါတယ်။တရုတ်ပြည်ကကျောင်းသားတွေကတော့ social distancing ခေါင်းဆောင်တွေနဲ့ပါ။တချို့နိုင်ငံတွေမှာလည်းဒီလိုခက်စင်စင်တွေလှုပ်လာကြနိုင်ပါလေ။ British တီထွင်သူတယောက်ကတော့ခက်မြင့်မြင့်ကြံစားထားပါလေ။ High Cycle လို့ခေါ်တဲ့စပိန်အမြင့်ကြီးနဲ့ Social Distancing တောင်မကပစ္စည်းတွေပါပို့ပေးနိုင်ပါလေ။အလေးကျင့်တော့လိုပါမယ်။စုံတွဲတွေ၊မိတ်ဆွေတွေစုကြစားကြလုပ်ကြရင်လည်းအရင်နဲ့တော့နည်းနည်းခွာခြားနေမှာပါ။ Italy ကဘေးဒုက္ခနဲ့ဒီဇိုင်းအဖွဲ့တစ်ခုရဲ့လက်ရာလေမှုတ်ခေါင်းဆောင်တွေစောင်းပြီးထွက်ကြရမလားစဉ်းစားရတော့မှာပါ။အခုတချို့နိုင်ငံတွေမှာ lockdown စည်းကမ်းတွေလျှော့ပေးလာပြီဆိုတော့ဒီလိုစမ်းသစ်တီထွင်မှုတွေကိုပို့ပြီးမြင်လာရဖို့ရှိပါတယ်ခင်ဗျာကျွန်တော်ကကြော်စရာပါကိုရိုနာဗိုင်းရပ်စ်ကြောင့် Formula 1ပြိုင်ပွဲတွေကျင်းပလို့မရဖြစ်နေခဲ့ပေမဲ့ဒီနေရာဒီမှာ Formula 1ကားပြိုင်ပွဲတွေကို UK က Silverstone ကွင်းမှာနှစ်ပွဲကျင်းပဖို့အတွက် UK အစိုးရကခွင့်ပြုလိုက်ပါပြီဒီပြိုင်ပွဲတွေကိုပြည်သက်မပါပဲတကပိတ်ကျင်းပမှာပါပြိုင်ပွဲဝင်အသင်းတွေကလည်းအသင်းသားအ ਨੇ စုံပဲခေါ်လာမှာဖြစ်ပါတယ်။နောက်ပြီးတူးချင်းတယောက်ချင်းစီကိုရက်အနည်းငယ်ကြာဆေးစစ်သွားဦးမှာပါ။ကိုရိုနာဗိုင်းရပ်စ်ကြောင့်ဒီရာသီရဲ့ပြိုင်ပွဲ10ခုဖျက်ခဲ့ရပါတယ်။နောက်ပြီးကိုရိုနာဗိုင်းရပ်စ်ကြောင့်ပဲဒီပိုင်းဒဇာနဲ့ရန်နာထားရတဲ့စပိန်ကလာလီဂါဘောလုံးပွဲတွေလည်းလာမယ့်ဇူ17ရက်မှာပြန်လည်ကျင်းပတော့မှာဖြစ်ပါတယ်။လာလီဂါပွဲတွေကိုပြီးခဲ့တဲ့မတ်လတည်းကရန်နာထားခဲ့ရတာဖြစ်ပါတယ်။ပထမဆုံးပွဲဖြစ် Real Betis ရဲ့ Sevilla ကိုကစားမှာပါ။ဘာစီလိုနာက Real Mallorca နဲ့ကစားမှာပါ။နောက်ပြီး Real Madrid အသင်းကတော့သူတို့ရဲ့ပထမဆုံးပွဲဖြစ်အေဘန်နဲ့ကစားမှာဖြစ်ပါတယ်ဗီဇီမာဘဲရုပ်သံအစီအစဉ်တွေကိုနေ့စဉ်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ် BBC ပရိသတ်များနဲ့တကွမြန်မာပြည်သူပြည်သားအပေါင်းကိုစိတ်နှပြချမ်းသာရှင်လန်းပါစေခင်ဗျာ